Microsoft quiere retirar Microsoft de la Oh, my God.
ဘူးလားရင်းသူမင်းအားရဲ့ရှူစာနေဝယ်ချင်တဲ့ရိုဘတ်ပမာဏနဲ့ဖုန်းနံပါတ်ကိုပြောလိုက်ရုံပါပဲအဲ့ဆိုရင်တော့ဝယ်လို့ရပါပြီမလာနဲ့မလာလို့မလာလို့တော့ဘူးမမေမလာလို့ကိန်းတဲ့ရှူစာပါပြီအဲ့ဒါပါလဲဆိုတော့ကျွန်တော်သိရတော့နောက်တော့ကိန်းကလူတော်တာပါလဲဆိုတော့ဆိုတော့ကျွန်တော်ကဘာကိုလိုက်လဲလို့ပြတာတော့အဲ့ဒီရာကျွန်တော်တော့Thank you.
ထင်တာဒီကြီးရတော့သွားရောကျွန်တော်လမ်းဝင်ကြည့်တော့ဘယ်သွားရောလဲ။ကဲကိုယ်ဆိုတော့နောက်ထပ်ဂိမ်းတစ်ခုစပါမယ်။ဒါတော့ဆုံးပြီးဖြစ်မယ်။ရားတယ်ဒီစီစီနိုင်နောက်ထပ်ဘိုင်ဘက်ကိုကူးခံထားရတယ်။ဖြည့်စုသွားယူပါမယ်။ဖြည့်စုပြီးယူနိုင်တဲ့ကော။ဒါဆိုတော့မတော်သုံးယောက်ရှိအဲ့ဒီဖြည့်စုသွားယူပါမယ်။ကဲစပြီနောက်ကြတဲ့ကျွန်တော်ဘက်ကိုသစ္စာဖောက်ဝေး။ဟိုဖြည့်စုကိုလမ်းတွေ့ရပြီ။ဖြည့်စုရမလို့တယောက်ကတယောက်တရားပါ။အမောရစ်စစ်တက်ပြီဘယ်လိုလဲ။ဟုတ်လား။ Okay, ငါပြည့်စည်ရပါပြီ။ဒီနေ့တစ်ခုပဲကျန်ပါလေ။ Okay, အဲ့ဒါကတော့အသေးလေးပေါ့။အယူရရတယ်တော့မသိဘူး။ဒီရပြည့်စည်ရှိခန်းတော့ရောက်လာပြီ။ Okay, okay, okay. Okay, me and I'm doing down low. No, why, yeah.